ဒီလိုလေးပရမတော့မတရားနေလေးပါပဲနောက်တစ်ခုလို့ဆိုတာတိတာတွေဖြစ်လာတာကတော့ဘုရားစံနေရပညာရှင်များအဖွဲ့ရှိတယ်စံနေပညာရှင်များနေပြီးတော့ဒီလိုလေးဆိုကြတိတာလို့ရှိရင်ပို့ပြီးတော့အဲပြည့်စုံမယ်ဆိုပြီးတော့ဥသိပြီးတော့ဆောင်ရွက်တာမှာအစိုးရရလည်းပရမတော့၄ငါးရောက်ပဲခုတော့လေကျေကျေပြည့်စုံပြည့်တော်တော့ပြောစရာကြီးမမရရရင်ဖြစ်တော်တာပေါ့အဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကမမေးကြရမယ်မမေးနိုင်နဲ့ကျွန်တော်ရဲ့ဆရာအားလုံးရဲ့ချစ်တော်ဓမ္မမအေးရဲ့ဘွဲ့ဆိုတော့ညွန်နေတာနဲ့ပို့ပြီးတော့ကျေပြမယ်လို့တော့ရှင်းနေပါတယ်လို့အဲ့ဒါမှခေတ္တနဲ့ပတ်သက်ရေစိတ်ပူလာတာဘာလို့တိကျသေးကြနေတာလားဘာလို့ဖြစ်နေတာလဲဟောမမေးကျွန်တော်ပြန်ရတာလေအမနိုင်ဆိုရတယ်ပါတယ်ဘယ်လိုအဲ့ဒီဘာလို့ဝေဖန်တော့ပြရတယ်ဒါဒါလေးတွေပါတယ်မဟုတ်ဒီဆရာတွေကြတော့လေ တချင်းနေရဒီအန်တီဒေါ်မမအေးရဲ့တချင်းနေငယ်စဉ်နဲ့ကငယ်ချိုက်တချင်းနေငယ်ချိုက်တချင်းဆိုတော့ကျမတို့အပါအဝင်ငယ်တော့ကဆိုမှန်းဆိုရမ်းဆိုတွေရှိတယ်ရှင်စာတွေအနေငယ်လွဲကြမယ်တတ်တွေလွဲကြမယ်ဆိုတော့ကျမတို့လည်းမလွဲစေချင်ဘူးတန်းစင်းနဲ့လည်းမလွဲစေချင်ဘူးတပွဲလုံးလည်းလှပစေချင်တယ်နောက်ပြီးတော့အဲကွဲသွားတယ်ပညာရှင်အန်တီဒေါ်မမအေးရဲ့ ဟုတ်ပါဒီလိုလေးတို့လေးကြော်တော့ဒီလိုလေးမျိုးဘာလို့လဲမာပြောပေါ့ဒီလိုလေးတို့ပြီးတော့ဘယ်လိုလေးခန့်စားရလဲဘယ်လိုလေးပြည့်စုံလဲဒီလိုမျိုးလေးပြလာတဲ့အတွက်အပြစ်လာတဲ့ပေါ်ပြောရရင်တော့လုတ်ပေးတဲ့ပေါ့နော်အဲဒီသူ့ရဲ့တပည့်အဲဆာရေးဆရာဟောဒီတခြင်းအစိုးရဟောပေါ့ဒီမောင်သိန်းလဲတော့စုံနေပြည့်တပည့်ကိုသူကလုတ်ရတဲ့စတိုင်မနေဘုံဘုံနဲ့တပည့်တော့အဲ့လိုလုတ်ချင်တယ်လ
ယ်လို့အမဘွေးကသေးသေးလေးလုပ်ရင်မင်းကြီးသွားတယ်မင်းနိုင်ပါမလားဘိုးရဲအဲ့ဒီနဲ့ဒေါ်ကြီးသားနဲ့ဓာမင်လိုက်ပါမယ်တဲ့အဲ့နဲ့ပြောရင်းပြောနေမိုက်သားနေပြီးတော့ဒီစနေပညာရှင်အဖွဲ့ဒီအဖွဲ့ကိုကားနှီးလိုက်တဲ့ခါမှာဒီပွဲကြီးပြီးမြောက်သွားတယ်ဖြစ်မြောက်တော့အောင်မြင်သွားတယ်လုံးဝကိုတင်မထားအောင်အဲ့လောက်ကြီးကျယ်နေမယ်ခန္ဓာလေသူကစာအုပ်ကလေးလေးရောင်းနေတာကိုအမရဲ့နော်အဲရေဖွင့်ကြီးမှာတကယ်ကြီးစာအုပ်ကလည်းသူကရောင်းနေတယ်တော့အော်လို့အမကသေးတာတော့မှလူသားသေးသွားတာနာမည်မသေးဘူးသူချစ်တဲ့လူကြီးတော့တော့ညားပါလားပေါ့နော်အဲအဲ့လိုမျိုးပေါ့လေအန်ဩပီတီဖြစ်ပါလေလူဝေးတဲ့လူရောဝိုင်းဝန်းရတဲ့လူရောအများကြီးဒီစားနဲ့ဝင်းတာပြီးတကယ်ဂုံလဲဂုံယူပါတယ်အော်ငါတို့မှလူသေးမနဲ့နာမည်မသေးပါလားသူအတန်ဒီဟဲ့လားအမြဲတမ်းပြန့်လွင့်နေပါလားပေါ့နော်ပြည်သက်ကောသူ့ရဲ့ဓာတ်ပေတွေရောအာသမီးရောဒီလိုပဲတတိရနေမှာပါလားဆိုတကယ်အတိုင်းစားမသိအောင်ဝင်တာပါတယ်။အော်ဒီမှာလေးဖြစ်တဲ့အာလေးရပါတော့။အချင်းအဆုံမဟုတ်အရင်မဟုတ်သူကပြောဆိုအမှုပုံရတာပါ။ဟုတ်တယ်ဟုတ်ပါတယ်။အချင်းမလည်းဆွေဆုံပါတယ်နော်။ဟုတ်တယ်ဟုတ်ပါတယ်ဟုတ်ပါတယ်။အဲ့တော့ तू ကဒီလိုလေးဟိုဘုံဘုံကတင်တန်း तू တင်တန်းမှာသွားသွားထိုင်ပြီးတော့ तू မရှိတဲ့ခါလေးပြဦးတယ်ပြဦးတော့ तू ။တချင်းကိုတဲ့အသက်ရှင်အောင်လုပ်ပါတဲ့။တချင်းကိုသိအောင်မလုပ်ပါနဲ့တဲ့။သူတပည့်တွေကိုမေးကြည့်ပါအင်းနဲ့ဟုတ်တယ်။ပါတို့နားမလဲတော့ရှင်းပြတယ်။ဆိုင်ဆရာတဲ့သူ့ရဲ့နှလုံးသားလေးနဲ့ရေးပြီးတော့စီးစင်းလာတဲ့ဟာမလား။အဲ့တော့အဲ့ရကိုကပေါ်လျောင်ဆူနိုင်မှ။ဟောပါတော့ဒီဆိုင်ဆရာကိုလည်းကျေးဇူးဆက်ရကြပါတယ်တဲ့။အဲ့တော့ဒီစာသားနဲ့စာသားပေါ်မှာခံစားသက်ဝင်ပြီးဆိုပါဆိုပြီးတော့အဲ့လိုမျိုးအမမှားလာတွေ့တယ်။သူကလည်းအဲ့ဒီတိုင်းပဲဆိုင်ဆရာတွေအရန်လေးစားတယ်။သူစာရေးတယ်လို့ဘယ်လိုအမနဲ့အမတရားကတော့မမဒီ
ယောက်ျားဆယ်ယောက်လောက်နဲ့မလဲနိုင်တဲ့စိတ်တက်ခိုင်တဲ့စိတ်တက်ယောက်ျားဆယ်ယောက်မလဲနိုင်ဘူးစိတ်တက်အရက်ခိုင်ဘာလို့တင်သားလဲဆိုတော့သုံးပြချက်တစ်ခုစမိရင်အောင်မြင်တဲ့အထိလုပ်တယ်ဘလို့အကဲခဲရှိရှိညီးတွားခြင်းညီးညူခြင်းမရှိဘူးနင့်ငါ့ကိုဒီလိုလုပ်တာလားဒီပွဲပြည့်အောင်လုပ်တော့ငါဒီပွဲဖြစ်အောင်လုပ်တယ်အဲ့လိုစိတ်မျိုးပေါ့ပွဲမပြည့်စေအောင်သူကြောင့်တပည့်လူလုံးတော့လေပွဲကိုမပြည့်စေအောင်အဲ့လိုမျိုးဘလို့ဂရိပေးထားတယ်ဘလောက်နေကောင်းကောင်းမကောင်းကောင်းနေမကောင်းဖြစ်တာတော့မှဆေးရုံကနေပြီးတော့နော်ဆင်းလာပြီးတော့ပွဲကိုလိုက်ဆိုတယ်ပြီးတော့မှဆေးရုံပြန်သွားတယ်အဲ့လောက်ဒီစိတ်ကရှိဆုံးသွားတယ်ဒေါက်တာလာရွှေတို့ပါဆိုအစီဆုံးပဲအဲ့လောက်ဒီကိုသူကခိုင်မာတဲ့စိတ်ရှိတယ်အဲ့ဒါအမှတ်တရပဲဘလူးမှမသိဘူးအဲ့လောက်ကြောက်ကြားဆန်သောစိတ်မိခင်တွေဖခင်တွေတော့သိတာပေါ့နော်သူတို့မွေးထားသမီးပဲဘုံဘုံရတော့အနက်ကဘုံကတော့ကြောက်လက်ရတယ်မနဲ့လက်ရတယ်ကားမောင်းပေးရတယ်ဝယ်စားတွေခောက်ပေးရတယ်သူရုပ်ရှင်ရနောက်ကမှတ်တမ်းရေးပေးရတယ်ဘာဝယ်စားဘာဝတ်တော့အမအိအိမ်နာမှာဘာဖနက်ကဘာစီးတယ်ပေါ့အဲ့လောက်ထိအမနဲ့တရင်တနည်းမောင်နှမလို့သားမိလို့တကယ်ချင်းလို့နေခဲ့ရတယ်ဘယ်မေ့နိုင်မလဲအမအမတရားအများကြီးပဲအမကမေ့နိုင်ကြအကြောင်းဘလို့မှမရှိဘူးသူတချင်းတွေကအခုချင်းနဲ့ရှင်းတတ်နေတယ်အာတို့လည်းချစ်ကြတယ်အခုလို့ဒီလိုသူတချင်းတွေနဲ့အာဒီလိုပွဲလေးလုပ်တော့ဘုံဘုံခံစားချက်ဆိုဘလို့လေးရှိသွားမလဲခန်းစားချက်ကဟိုဘက်ခရအနိုင်စားမရှိအကြံလိုက်လိုက်လည်းလုံဝင်းတာတယ်ပေါ့နော်ဒီလူတွေလည်းတကယ်ကိုလေးစားသွားတယ်ချီချူးတယ်ဒီမောင်အင်းလူရောလို့ပေါ့နော်ဒီဒီစတဲ့အဖွဲပေါ့အဲ့ဒါကိုလည်းတကယ်ကိုလေးလေးစားနဲ့ဟိုဝင်းတာအားရနဲ့ပေါ့နော်ဂုံပြူတဲ့အကြောင်းလေးစားတဲ့အကြောင်းပြောချင်ပါတယ်ဘုရားအေးအေး